မင်္ဂလာပါမြန်မာ audiobook for you ပရိသတ်များခင်ဗျာကျွန်တော်ဒီနေ့ဖျက်ပြကျင်တာကတော့ဆရာတက္ကသိုလ်ဖုန်းနဲ့ရေးသားထားတဲ့ຫນွေကဏ္ဍဝိတ္ထုအပိုင်း3ယောဂသင်္မာလေးမောင်ချစ်သူဖြစ်ပါတယ်ခင်ဗျာအခန်း26အဖြေဒီညနေတွင်တိန်နုကပို၍ရောင်စုံကွန်မြူးနေသည်အနောက်မိုးပြင်တစ်ခုလုံးထိန်၍ဝင်း၍ထွန်း၍တောက်၍အလျံဖျက်ဖျက်ရောင်ဝါညင်းညင်းနဲ့တတန့်စင်ပကြည်သွေးတို့ရှုမကြီးအောင်ရက်တောင်ဖြန့်ပြီးနှံ့ပြန့်လွင့်နေသည်ဒီမှာပဲမိုးတချမ်းကမူခရမ်းရောင်ကိုဆောင်မြဲဆောင်ထားသည်မြေပြင်ပဝန်းကျင်တစ်ခုလုံး၌မူမြူဝင်းတီဝေသည်ဖြင့်မုံမုံရီဝေရှိနေသည်ခင်းတန်းရှိပင်ပြိုတိုင်းရွက်စုံနေပြီဖြစ်တော်လဲရွက်မထူသည်ရွက်နုလွာလွာတို့ရိုးရံနှင့်အခိုင်းမှန်သမျှကိုမဖုံးလွှမ်းနိုင်သည်ပောက်ပင်တို့သည်သာစိမ့်မောင်နေသည်ပောက်ပင်တို့နှင့်အခြားပင်တိုင်းကိုကြော်မိုးကလက်ပံပင်တို့ကဝန်းဝါးဆွင်ဆွင်ရက်နေကြသည်လက်ပံပင်တို့၏ဖြူသောအကိုင်းလက်တန်ရှိတို့ထက်လည်းမြရွက်လာကျဲနေသည်မြသည်တို့လည်းမရင်သေးပေတမာကြီးတို့မရှိပြီကြောင့်အော်အော်တန်လည်းကြည်ကြည်လင်းလင်းထွက်ပေါ်ခွင့်ရနေသည်ခင်တန်းဘက်အရောက်တွင်နှင်းငွေသည်ချေရှိန်ကိုလျှော့လိုက်သည်အဆဆအရာရာကိုစိတ်ချလျက်သူ့စိတ်သည်အေးချမ်းနေသည်ဤတချိန်တွင်ချက်သူကိုအေးအေးချမ်းချမ်းဆုံတွေ့လိုသည်အေးအေးချမ်းချမ်းဆုံတွေ့ပြီးယွယွရရကျင်နာမှုကိုပြလိုသည်ခေနန်း၏ခရီးတဝက်အရောက်၌ပင်လူနုငယ်၏တာယာသောဒေသံကိုကြားရ၏ရှေးဦးပထမတစ်ချိန်ကကြားခဲ့ရသောယွယွလေးနှင့်စိတ်အေးမြပွေသောချိုးတခြင်းဖြစ်သည်တီရာတီရာများလာကြာကြာကြာငါပါသူကပြုံးလိုက်သည်သူနည်းရတူလူနုငယ်သည်လဲစိတ်လက်ချမ်းသာနေဟန်ရှိသည်သူသည်ခြေတံကိုမဖော့ပဲလွတ်လွတ်လပ်လပ်ရှောက်လာ၏တချင်းတံပျောက်သွားသည်တွေ့နေကြနေရာလေးသို့ရောက်သွားသောအခါလူနုငယ်ကိုမမြင်လူနုငယ်ဘာလုံးမီကိုသူရိပ်မိပြီဖြစ်ပါ၏သူကအံ့အားမသင့်မဲအံ့အားသင့်ဟန်ဆောင်လျက်ရက်နေသည်ဘေးဘက်ကုန်းတန်းမြင့်မှအတန်ကိုကြားလိုက်ရသည်သူလှည့်ကြည့်လိုက်သောအခါခြုံတွင်းမှနုနုငယ်ကထွက်လျက်ခြောက်ပြနေသည်နုနုငယ်၏လက်များကသူ့ကိုခုံအုပ်တော်မီပြင်ထားသည်ဖားရချတော်သပင်များနှင့်လည်းညနာကိုအုပ်လိုက်သေးသည်ညလုံးလေးများကိုတမင်ပြူးပြထားသည်ရှာလေးကိုလည်းထုတ်ပြထားသည်နုနုငယ်၏အတွင်မှကြောက်ဖွယ်ထက်ချစ်ဖွယ်ပိုကောင်းနေသည်တို့ရတွင်သူကစတိထဟန်လှုပ်ပြရသည်လူနုငယ်သည်ခြေနှက်စွာတစ်ချက်ရဲ့ပြီးသူ့ကိုယ်ပေါ်ခုံစည်းလိုက်သည်လူနုငယ်ကအမြင့်မှခုံလိုက်၏သူကအနှိမ့်မှဖမ်းရသည်ညေလဲမညီသူသည်မဟန်နိုင်မဲညေ၌လဲသည်ချစ်သူနှစ်ဦးသည်တဦးကိုတဦးမလွတ်ဖဲဖက်လျက်ကုံလျှော်လျက်တိုင်းသုံးဘက်ခံလိမ့်သွားကြသည်ဆန်းချောင်းအခြေရောက်မှနှစ်ဦးသားရေမောပြီးထားလိုက်ကြသည်နုနုငယ်၏ကိုမဖုံနှင့်တိရွတ်စတိတ်ကိုင်းစာလေးများကိုခါပေးရင်သူကမေး၏နုငယ်ဘယ်နာနာသွားသေးတော့နုနုငယ်သည်ပြုံးရည်လျက်ကောင်းခါ၏ဟင်ကိုရောသူကလည်းကောင်းခါပြ၏တဦးလက်တဦးဆုပ်ကိုင်းကြပြီးနှစ်ချင်းဆိုင်ထိုင်ကြသည်တဦးမျက်နာကိုလည်းတဦးကြည့်ကြသည်ဤအချိန်တွင်သူကလည်းပြုံးနေ၏နုနုငယ်ကလည်းပြုံးနေ၏နုနုငယ်၏ကိုလေးကိုရှေ့ညွတ်ခါလဲတိုင်းလေးဆက်၍ခေါင်းလေးမော့ပေးသည်သူကဖြူစင်ကြည်လင်လာသောလဲတိုင်းလေးကိုအရင်မွေးသည်ထို့နောက်အကျော်စိမ့်လေးများနှင့်ရှိမ့်လဲ့နေသောပါကလေးများထို့နောက်တဘာဝအတိုင်းရဲရဲနီဆွေးနေသောနှခမ်းလေးများပွေးမိသည်ကကြာသွားသည်နုနုငယ်သည်သူ့ရင်ကိုတွန်းခွာပြီးသူပခုံးကိုမနာအောင်ထုသည်ကိုကလူလေပဲဟင်ကိုဒါဘယ်ကတက်လာသလဲသူမဖြေပဲနုနုငယ်ဤခါလေးကိုသာပွေယူလိုက်သည်နုနုငယ်ကလည်းခေါင်းလေးကိုသူပခုံးပေါ်တင်ပြီးကိုလေးကိုသူ့ရင်ခွင်ထက်မိချလိုက်သည်သူကနုနုငယ်ဤမွေးကြိုင်သောဆန်ရင်စားလေးများကိုပါဇက်လေးနှင့်မှုတ်ကစားနေမိသည်အတန်ကြာမှသူကတိုက်တွန်းသည်ကဲပြောလေဘာပြောရမှာလဲ။နို့နုငယ်ပဲမင်းကပြောတယ်။ကိုရင်ဝင်မှမိပြီးစကားတွေအများကြီးပြောကျင်နေဆို။
အဲ့ဒါကဆန္နာတကယ်တော့နှုငယ်မှာဘာမှပြောစရာမရှိဘူး။ဩတခုတော့ပြောစရာရှိတယ်။ပြောလေဗာလဲ။ကိုယ့်ကိုနှုငယ်တိတ်ချစ်တယ်။တိတ်တိတ်တိတ်ကိုချစ်တယ်တိလား။သူ့ရင်တွင်၌ကြည်နူးမှုနှင့်ဂယုဏတို့ရောချက်ကစွန့်နေသွားသည်။ကိုကလည်းလေနှုငယ်ကိုအများအများအများကြီးချစ်တယ်။ကဲထူတော့နှုငယ်ပြောသည်မှာမှန်၏။သူကလည်းစကားရီများစွာပြောကျင်ခဲ့သည်ယခုမူပြောเสียရမရှိတော့ပြောเสียရလည်းမလိုတော့ချက်သူကိုပိုက်ပွေပြီးငြိမ်ငြိမ်နေမိသည်ဒီလိုပိုက်ပွေပြီးတသက်လုံးငြိမ်နေခြင်းဆန်းလာသည်ချက်သူရင်ခုန်တန်နဲ့ကိုယ့်ရင်ခုန်တန်ကိုတော့ကြားနေရမည်လေချက်သူကိုတင်းတန်လေးတွေကကြိုင်နေမည်လေချက်သူအသက်ရှူငွေးကလည်းသူ့ပါးကိုနှွေးနှွေးထိနေမည်လေထိုခိုက်တွင်ပင်နောက်မှခြေတန်ကိုကြားရသည်သူကလှဲ့ကြည့်သည်နှုနှုငယ်ကလည်းလှဲ့ကြည့်သည်နှုနှုငယ်သည်ထိတ်လန့်စွာအော်ပြီးမြေပြင်မှထလျက်ထွက်ပြေးရန်ပြင်သည်သူကလည်းလင်းမြန်စွာထပြီးနှုနှုငယ်ကိုဆွဲထားလိုက်သည်မတ်တက်ရရင်နှုနှုငယ်ကိုပွေထားရက်ကကုန်းမြင့်ထမတတန်ကိုရင်ဆိုင်သည်ကုန်းမြင့်ထ၌နှုနှုငယ်၏အဖေသည်မမကြီးရက်နေသည်သူ့လက်တွင်ဒုတ်ကောက်ကြီးတစ်ချောင်းကိုကင်ထားသည်သူ့မျက်နာကတင်းမာနေပြီးသူ့မျက်လုံးကြီးများကဝင်းဝင်းတောက်နေသည်သူကစဉ်းလာ၏လက်ကိုလွှဲကဒုတ်ကောက်ကြီးကိုမြှောက်လိုက်သည်နှင်းငွေသည်မတုံလို့ဖဲလူကြီး၏မျက်နာကိုစိုက်ကြည့်နေသည်လူကြီးထံမှဒုတ်ကျလာလျင်မိတို့ကာကွယ်မည်ဟုလည်းအစဉ်သင့်ဖြစ်နေသည်အ ਨੇ ဆုံးနှုနှုငယ်ကိုမထီရန်ကာကွယ်ဖို့အစဉ်သင့်ဖြစ်နေသည်လူကြီးဒုက္ခောက်သည်ကြလာတော်သည်တို့ရာတွင်နှင်းငွေပေါ်တို့မဟုတ်မြေထက်တို့သာဖြစ်သည်အချိန်ပြင်းစွာကြလာသည်မဟုတ်လူကြီးတင်းမာသောမျက်နှာသည်လည်းရော့ကျသွားသည်လူကြီးမျက်လုံးများသည်လည်းမိန်ဖြောကျသွားသည်အကွဲတုံရင်သောအတန်ကြီးသည်သာပေါ်လာသည်တမီးအိမ်ကိုပြန်တော့နှုနှုငယ်သည်လူကြီးမျက်နှာကိုတလဲနှင်းငွေမျက်နှာကိုတလဲကြည့်သည်ထို့နောက်နှင်းငွေ၏ရင်ခွင်မှအသာယုံသည်နှင်းငွေကမလွတ်လူကြီး၏အတန်သည်ထပ်မံပေါ်ထွက်လာ၏တငယ်ရေဦးသမီးကိုလွတ်လိုက်ပါမောင်ရင်ဟာလူကြီးလူကောင်းသားသမီးမှန်ရင်ဦးရဲ့မေတ္တာရက်ခံချက်ကိုလေးစားပါနှင်းငွေမမျော်လင့်သောစကားဖြစ်သည်နှင်းငွေ၏နှလုံးသားကတော်လန်လွန်ဆိုင်နိုင်သောစကားမျိုးလည်းမဟုတ်နှင်းငွေသည်နှုနှုငယ်ကိုလွတ်ပေးလိုက်၏ယွန်းကြောက်စွာနှုနှုငယ်သည်လူကြီးထံလျှောက်သွားသည်လူကြီးကနှုနှုငယ်ကိုလက်ကမ်းပေးပြီးကုန်းမြင့်ထံဆွဲယူတင်လိုက်သည်ထို့နောက်နှုနှုငယ်၏သပင်များကိုယူရစွာပုတ်ပြီးနူးညံ့စွာဆိုသည်သွားတမီးအိမ်ကိုပြန်တော့တမီးအခန်းကစောင့်နေတမီးချက်သူကိုလည်းဖေဖေခေါ်လာခဲ့မယ်နှုနှုငယ်သည်နှင်းငွေကိုလှဲ့မကြည့်ပဲထွက်ခွာသွား၏မတုံမလုံရဲ့ကြည့်နေသောနှင်းငွေဘက်သို့ပြန်လှည့်လိုက်ပြီးလူကြီးကခေါ်သည်တငယ်လဲဥစီလာခဲ့လေနှင်းငွေသည်လူကြီးကိုတစ်ချက်ကြည့်သည်လူကြီးမျက်နာကပဂတိတည်ငြိမ်နေသည်နှင်းငွေကလူကြီးစီသို့တက်သွားသည်ရှင်မိကြသောအခါလူကြီးကနှင်းငွေကိုစူးစိုက်ကဲခတ်ကြည့်သည်လူကြီးကစကားဆပြော၏မောင်ရဲ့နာမည်မောင်နှင်းငွေအေးပိုင်ဦးတက်မောင်သားဟုတ်လားဟုတ်ပါတယ်စေကောလိတ်ចောင်းသားလားမဟုတ်သေးပါဘူးအခုចောင်းနေပြန်တက်မှစေကောလိတ်တက်ရမှာပါကောင်းပြီဦးနံမဲကဦးမြင့်မင်းနှုနှုငယ်တို့အဖေဟုတ်ကဲ့မောင်နှင်းငွေကိုဦးဖိတ်ခေါ်ပါတယ်ဦးအိမ်ကိုလိုက်ပြီးဦးနဲ့စကားပြောနိုင်မလားကျေးဇူးတင်ပါတယ်ကျွန်တော်လိုက်ခဲ့ပါမယ်ကဲလာဒါဖြင့်သွားကြမယ်လူကြီးဦးမြင့်မင်းကရှေ့ဆောင်ထွက်ခွာသွားသည်နှင်းငွေကနောက်မှလိုက်ခဲ့သည်ဦးမြင့်မင်းသည်နှင်းငွေကိုအိမ်ကြီးအရှိတ်သို့ခေါ်လာခဲ့သည်ခြံဝတကားကြီးရှိရောက်သောအခါဦးမြင့်မင်းကလက်ခုပ်တီးလိုက်သည်ခြံတကားကြီးပွင့်လာသည်ခြံတကားကြီးကိုဖွင့်ပေးသူမှာအသက်40ခန်းရှိတောင့်တင်းတန်မာဟန်ရှိသောမိမကြီးတဦးသာဖြစ်သည်နှင်းငွေနှင့်အတူခြံတွင်းသို့ဝင်မိသောအခါဦးမြင့်မင်းကအမိန်ပေးသည်အုံမတကားကိုပြန်ပိတ်ထားပြီးတော့ဒုနောက်လိုက်ခဲ့မှန်ပါသခင်ကြီးတကားကြီးပြန်ပိတ်သွားသည်န
ninh nguệ thì anh ô chí gồ ní kèm nhìn nhá đi. Anh chí thì ô thì mà ý, tôi yà rèn, ô ô nè mẹ khá nhá nè đi. Tại nô mà, lâu lại phía tò, cho nai nhì mẹ phía chá đi. Tên yà mẹ nà giá rô nai, chú nuê chú bán, cà nâu bèo mẹ nè giá xê nà đi. Anh ô chí tà lông thạc, xê phô yên dòng nhì tà khu kè tù, ninh nguệ thêm nhẹ mì đi. Anh yào thạc xì yà khá chê yì tà khu đuên nô yào đô khá, Lujika kita ye lai di. Mau nengwe, di ma kana thai ne wa. U, tami go toa ji lai ome. U miya men di, i miya da so yi. Abo da do da doa di. Nengwe di, so pa da kuta nai thai lai di. I a khan yi sen bian tha bong ma, en o ji ne ga ma chi leo lia. So pa miya di, nao song bo, kemi so pa miya pia cha di. Sabwe bu miya, sabwe bo ma si kira bu miya. ໄສເລີຍປຽກັນກວດອາລົງທີ່ເຂດອົງສອງມຍາຜິດຈາຍີອຂັນຕະຕ້ອງໄນຣີດິໂອກະຣັນຕະລົງເມຊິເນເດທີ່ຈ້ານເປັນໄນແລອະພູດັນກໍຊໍຈ້ານມິໂອຄິນຖາເດທີ່ນາຍັນတွင်ແລຕະບົ່ງມຍາເນບຈີກາມຍາຊິເນເດທີ່ນິງງွေກະອຂັນຍີກໍແຫຼະປັດຈີທີ່ອະສາໄນມູຕຸຍິນຄົ່ງເນທີ່ຍະຄຸມູມະຄົ່ງນໍໄສວິນຊາທີດາຊີດໍທີ່ອົງມາຮູ້ກໍດໍອພວາຈີທີ່ມັດຖາຍ ပတ်တက်ရရင်နင်းငွေလှူရှားသမျှကိုတတိနဲ့လိုက်ကြည့်နေသည်ထိုစဉ်အပေါ်တက်မှမောင်းတန်လိုလိုအတန်တခုကြားရသည်အပေါ်တက်သွားကြမယ်လိုက်ခဲ့ဒေါအုံမာကရှေ့မှတက်သည်နင်းငွေကလိုက်လာသည်အင်ကြီးအပေါ်တက်မှမောင်းနေသောကြောင့်နေဝင်ခဲ့ပြီဖြစ်ကြောင်းနင်းငွေရိပ်မိသည်မီးလင်းနေသောအခန်းတခုရှိ၌ဒေါအုံမာရက်လိုက်သည်အုံမာလွတ်လိုက် နေအပြင်းမာနေခဲ့မှန်မှတခင်ကြီးဒေါအုံမာအချက်ပြသည်ကိုမဆောင်ပဲနင်းငွေသည်အခန်းတွင်သို့ဝင်လိုက်သည်ဤအခန်းကြီးကလည်းကျဲသည်မီးရောင်ကအတံပင်လင်းနေသည်ပြတင်းများ၌ခန်းစည်းရှည်များချထားသည်ကျမ်းပြင်တွင်အနီးရောင်ကိုစုံမှုပွားကြီးခင်းထားသည်ပစ္စည်းပစ္စည်းအားဘာမှမရှိသောကြောင့်အခန်းကြီးသည်ပို၍ကျဲနေသည်ထင်ရသည်လာမောင်နင်းငွေလာဒီမှာထိုင်အတန်သည် ခန်း၏တစ်ဖက်ထိပ်မှပေါ်လာခြင်းဖြစ်သည်ထိုနေရာတွင်ကကျဲပြန်သောဇပွဲရှိကြီးတစ်လုံးရှိသည်ဇပွဲကြီးပေါ်တွင်အာလာဒင်အမျိုးအစားရေနံစီမီးအိမ်လင်းနေသည်ဇပွဲတစ်ဖက်ရှိကလထိုင်ကြီးတစ်လုံးပေါ်တွင်ဦးမြတ်မင်းသည်ငြိမ်ငြိမ်ထိုင်လျက်ရှိသည်နင်းငွေသည်ဇပွဲစီလျှောက်သွားသည်ဦးမြတ်မင်းညွှန်ပြသောကြောင့်မျက်နှာချင်းဆိုင်ကလထိုင်တစ်ခုတွင်နင်းငွေဝင်ထိုင်သည်ဇပွဲရှိကို တကလက်စိမ့်လွှမ်းထားသည်တကလက်စိမ့်ပေါ်တွင်တောက်ပြောင်သောအရာဝတ္ထုသုံးခုရှိနေသည်တစ်ခုကစင်စွဲနှစ်ခုနှင့်တွဲလောင်းချီထားသောငွေမောင်းတက်လက်ဖြစ်သည်တစ်ခုကဖန်ခွက်တစ်လုံးဖြစ်သည်တစ်ခုကဂျော်နီဝေါ်ကာတစ်စိတ်ဝီစကီပလင်းတစ်လုံးဖြစ်သည်ပရင်းရွှေရည်သည်ပလင်းတွင်၌တဝက်ကြော်ကြော်ဝင်းလဲနေသည်ဖန်ခွက်တွင်း၌ကအပြည့်ရှိနေသည် မောင်နှင်းငွေဦးအရက်တောက်နေတာကိုခွင့်လွန်တော့ဦးကအရက်တောက်ရင်မှစိတ်ရှိစေစကားပြောလို့ရတယ်ဦးမြတ်မင်းသည်ဖန်ခွက်ကိုကောက်ကင်ကတကြိုက်မောလိုက်သည်ပြီးမှမေးသည်မောင်နှင်းငွေအံ့ဩနေသလားနှင်းငွေကောင်းကြီးပြသည်ဦးမြတ်မင်းကမယင်မပြုံးမဲဆိုသည်အားလုံးဖြစ်လာတာကမတော်တဆကိစ္စကြီးပဲဟိုနေ့ကဆရာခါလာတယ်ဒီရွာမှာကောလိပ်ကျောင်းသားတအူရောက်နေတာသိရတယ် ဒီကျောင်းသားဘာလာလုတ်တယ်လဲအရေးပိုင်သားမောင်နှင်းငွေလို့ကိုထွန်းတောင်စီကတရင်ရပြီးပြီဒါပေမဲ့ဒီကျောင်းသားဘာလာလုတ်တယ်လဲဆရာခါကလည်းတည်ကျင်တယ်ဦးကလည်းတည်ကျင်တယ်အဖေကတယောက်စီကရတယ်ဦးမြတ်မင်းသည်လက်ခုပ်တီးလိုက်သည်အခန်းတွင်းဝင်လာသူကဦးကန်ရစာဖြစ်လေသည်ကဲကန်ရစာနင်းကိုယ်တိုင်ပြောပြလိုက်ဦးကန်ရစာသည်အာနာဝဲနှမ်းဟန်ဖြင့် နင်းငွေကိုလှမ်းကြည့်ပြီးပြောဤငါလူရဲ့ငါလူကိုတောင်းမှန်ပါတယ်ငါလူဂျေစုလဲငါအပေါ်မှာရှိခဲ့ဘူးပါတယ်ဒါကြောင့်ငါလူတို့အကြောင်းကိုငါအုပ်ထားခဲ့ပါတယ်ဒါပေမဲ့ဒီကိုပြန်မလာဖို့ငါစကားကုန်ပြောခဲ့ဘူးပါတယ်ငါလူပြန်မလာဘူးလို့ပဲထင်ခဲ့မိတယ်ငါလူတို့ဖြစ်ခဲ့တာဟာကလေးဘဝရာကြီးစိတ်ကစားတာလို့ပဲထင်ခဲ့မိတယ်ဒါပေမဲ့ မလျှော့ပဲငါလူကပြန်လာခဲ့တယ်ငါဝတ္တရားကုန်ပြီ
ငါတီးသမျှသခင်ကြီးကိုဖွင့်ပြောရသေးတယ်။ငါလူခွင့်လွတ်ပါ။ငါဒီလိုလုံးလိုက်တာမှငါလူကောင်းမှုပဲစေနာပါပါနဲ့။စကားဆုံးသွားတော့လေဥက္ကံရစာသည်နင်းငွေကောင်းစာမမိသောဂယုဏမကင်းသည့်မျက်လုံးများနှင့်နင်းငွေကိုဆက်လက်စိုက်ကြည့်နေသည်။ဦးမြင့်မင်းကချောင်းဟန့်၏။ကဲကံရစာပြီးပြီ။သွားနိုင်ပြီ။ဥက္ကံရစာသည်ပြင်းရင်းစွာအခန်းတွင်းမှထွက်ခွာသွား၏။နောက်လုတ်ခဲရတာကလွယ်ပါတယ်။ရင်းလဲနဲ့မြို့ဘက်ထွက်ချင်အောင်ဆောင်နေ။မောင်နှင်းငွေခင်နှန်းအရောက်လောက်မှာပြန်လာပြီးဖမ်းနေ။ဒါပါပဲ။ပိုင်နိုင်သောဥမျက်မင်းကိုနှင်းငွေစိတ်တွင်းမှချီးမွမ်းမိသည်။လက်ပူးလက်ကျက်မိပြီးဖြစ်၍မထူးတော်သောကြောင့်သူကတောင်းပန်သည်။ကျွန်တော်တို့အမြင်မှာကျွန်တော်တို့လုတ်ခဲပုံဟာမှန်သလိုရှိနေပေမယ့်စင်စစ်တော်မှားပါတယ်သမီးရှင်တဦးအနေနဲ့ဥပလိုခံစားရမယ်ဆိုတာကိုကျွန်တော်နားလဲပါတယ်ကျွန်တော်ကိုခွင့်လွတ်ပါဦးဒါပေမဲ့နှင်းငွေစကားမဆက်နိုင်မီဥမျက်မင်းကလက်ကာထားသည်မောင်ရင်တောင်းမှန်တာဥလက်ခံတယ်ခွင့်လွတ်တယ်ဦးကလည်းတခုပြန်တောင်းမှန်မယ်ခမညာဦးကလည်းပြန်တောင်းမှန်တယ်မောင်ရင်ဒီရွာကအမြန်ဆုံးပြန်သွားပါပြီးတော့နုနုငယ်ကိုမေ့ပစ်လိုက်ပါဒီရွာကိုလည်းဘရော့မှပြန်မလာခဲ့ပါနဲ့ဒီရွာကအမြန်ဆုံးပြန်သွားပါဆိုတဲ့စကားကိုကျွန်တော်နားထောင်နိုင်ပါတယ်လူလူငယ်ကိုတော့မမေ့ပါရစေနဲ့လူလူငယ်ဟာကျွန်တော်ချစ်သူပါကျွန်တော်ဆရာဝန်ဖြစ်ရင်လက်ထပ်ယူမယ်လို့ဆုံးဖြတ်ထားတဲ့ကျွန်တော်ချစ်သူပါဦးမြတ်မင်းကလေးပင်စွာခေါင်းခါသည်အဲ့ဒါတွေကိုလည်းမေ့ပြစ်လိုက်ပါမောင်ရင်ကလက်ထပ်ချင်အောင်တော့ဦးသမီးကိုမောင်ရင်နဲ့မပေးစားနိုင်ဘူးဦးရဲ့ကျွန်တော်ပေါ်ပါမကြိုက်ပါတည်း။ကျွန်တော်မိဘမျိုးရိုးကိုလည်းကူးတိပြီးပါပြီ။ကျွန်တော်ကမိန်းကလေးတယောက်ကိုအပျော်ကြံတတ်တဲ့လူစားမျိုးမဟုတ်ပါဘူး။အခုကျွန်တော်ဆရာဝန်ဘက်လိုက်တာဟာလေနုနုငယ်ခိုင်းလို့ပါ။ဦးမြတ်မင်းကသူ့ကိုမျက်မှောင်ကြုတ်ကြည့်သည်။ဘာ?နုနုငယ်ကမောင်ရင်ကိုဆရာဝန်ဘက်လိုက်ခိုင်းတယ်။ဟုတ်ပါတယ်။နုနုငယ်ကသူ့မှာယောဂရှိတယ်တဲ့။ဘာယောဂမှန်းကျွန်တော်မသိဘူး။တိဖို့လည်းမလိုပါဘူးယောဂရှိရှိမရှိရှိနုနုငယ်ကိုကျွန်တော်ချစ်တာကချစ်တာပဲဥမျက်မင်းသည်ဘာကြောင့်မသိခေါင်းတစ်ချက်ငိုက်သွားသည်ဖန်ကတွင်းမှရက်တို့ကိုကုံအောင်မောချလိုက်သည်ထို့နောက်ပလင်းကိုဖွင့်ကရက်ထက်ငဲ့သည်ဥမျက်မင်း၏လက်များတုံရင်နေကြောင်းနှင်းငွေသတိပြုမိသည်ဥမျက်မင်းအရက်ခွက်ကိုကိုင်ရင်မေး၏မောင်ရင်အသက်ဘယ်လောက်ရှိပြီလဲ20ပြည့်ကနီးပါပြီဦးမြတ်မင်းကပြောရင်ထိုအပြုံးကြီးအတိတ်ပဲကိုနှင်းငွေမကောက်တန်းအသက်20ဆိုတာငငယ်လေးရှိသေးတယ်ဒီအရွယ်ဟာအင်မတန်ပြောဖို့ကောင်းတဲ့အရွယ်နောင်ကိုဘရော့မှပြန်ရတော့မှမဟုတ်တဲ့အင်မတန်ပြောဖို့ကောင်းတဲ့အရွယ်မမိုက်ပါနဲ့လူကလေးရဲ့ကိုဒုက္ခကိုလည်းကိုမရှာခြင်းမနဲ့တသက်ပြင်မရမယ့်အိမ်ဆောင်ရေးကိစ္စမျိုးကိုလည်းဒီအရွယ်မှာမစဉ်းစားပါနဲ့ဟုတ်ဦးရဲ့ဆုံးမစကားကိုကျွန်တော်လေးစားပါတယ်ဒါပေမဲ့နုနုငယ်ကိုကျွန်တော်ချစ်မိပြီ။ဦးကျေနဲ့မယ်ဆိုရင်ဖေဖေနဲ့မေမေကိုပြောပြပြီးကျွန်တော်လာဆေးဆက်ခိုင်းပါမယ်။ကျွန်တော်ကိုယုံမမောင်ရင်ကိုမယုံလို့မဟုတ်ပါဘူး။ဒီကိစ္စဟာယုံတာမယုံတာနဲ့မဆိုင်ဘူး။ဦးပြောခဲ့ပြီးပါရောလား။ဦးသမီးကိုဦးမောင်ရင်နဲ့မပေးစားနိုင်ဘူး။ဘသူနဲ့မှလည်းမပေးစားနိုင်ဘူး။ဒီတော့ဒုတိယကြိမ်ထပ်တောင်းမှန်ပဲ။မောင်နှင်းငွေဒီရွာကအမြန်ပြန်သွားပါနုနုငယ်ကိုလည်းမေ့ပြစ်လိုက်ပါ။မောင်ရင်ဘဝမှာမောင်ရင်စိတ်ချမ်းချမ်းသာသာနေပါ။ကိုချစ်တဲ့သူကိုစွန့်ခွာသွားပြီးဘလို့လို့ကျွန်တော်စိတ်ချမ်းချမ်းသာသာနေရမလဲ။ဆော့ဆော့ကဦးပြောတယ်။ကျွန်တော်အွယ်ဟာအင်မတန်ပျော်စရာကောင်းတဲ့အွယ်တဲ့။ဒါပေမဲ့အဲ့ဒီအခွင့်အရေးကိုစကြတဲ့ကကျွန်တော်မရခဲ့ပါဘူး။နုနုငယ်ကိုစချစ်မိကြတဲ့ကမရခဲ့တော့ပါဘူး။နှစ်နှစ်ကျော်ပါပြီဦးရဲ့။ဘသူမပြုတ်မိမိမှုပါပဲ။တခုတော့ရှိတယ်အခုအချိန်ထိမျောလင်းချက်နဲ့သာကျွန်တော်ကြံဖန်ပျော်နေရတယ်အခုဦးကအဲ့ဒီမျောလင်းချက်ကိုပါဖျက်ခိုင်းနေတယ်ဦးမြမင်းကောင်းကျိုးကြသွားသည်တို့ရရင်ခဏသာဖြစ်သည်ဦးမြမင်းသည်ဇပွဲကိုလက်ဝါးကြီးဖြင့်တအားပုတ်လိုက်သည်လူကလည်းမှန်ဖီသောကြာကြီးတပံမှနေရာမှထားလိုက်သည်တော်တော့မောင်ရင်မောင်ရင်ကိုငါကောင်းကောင်းလက်ခံစကားပြောမိတာမှားပြီအကျိုးအကြောင်းပြောရင်လက်ခံပြီးရှောင်သွားမယ်ထင်တယ်။မောင်ရင်ကစက်ကောင်းမှနေတယ်။
ဒီတော့နောက်ဆုံးပြောမယ်မင်းဒီရွာကအမြန်ဆုံးပြန်သွားပါနုနုငယ်နဲ့လည်းဘရော့မှလာမဆက်ပါနဲ့ကြားလာတင်းငွေလည်းနေရာမှာထားလိုက်သည်ဥမျက်မင်းကိုရဲရဲရင်ဆိုင်ပြီးဖြစ်၏ဥဟာစောစောကမေတ္တာတရားအပြည့်နဲ့ကျွန်တော်ကိုစကားပြောနေတယ်ကျွန်တော်ကလည်းလေးစားစွာနဲ့ကျွန်တော်ဆန္ဒကိုတင်ပြခဲ့တယ်ကျွန်တော်မှာအမှားပါရှိတယ်လေအခုဥကအကြောင်းမဲ့ဒေါသကြီးတယ်ကျွန်တော်စိတ်မဆိုးပါဘူးဥမေးတာကိုလည်းကျွန်တော်ဖြေပါမယ်ကျွန်တော်ဒီရွာကပြန်သွားပါမယ်ဒါပေမဲ့ဒီရွာကိုပြန်လာအောင်မယ်တမီးဆိုတဲ့အားနွယ်တဲ့မိန်းကလေးတဦးကိုဥဟာဘာကြောင့်ရာဇဝဲသားလို့ချင်းချထားတယ်ဆိုတာကိုလည်းစုံစမ်းအောင်မယ်နုနုငယ်တော့ဘာမှမဖြစ်ပါစေနဲ့ဦးနုနုငယ်တခုခုဖြစ်သွားရင်ဥဟာရာဇဝဲကောင်းမယ်ဦးအားကိုတဲ့ဆရာခါတို့ဆရာထိန်တို့ကိုလည်းကျွန်တော်ကြီးမဆိုင်ဘူးဦးကိုကျွန်တော်ကိုယ်တိုင်လာလက်စားချင်မယ်သိပြီလားဝုံကနေခုံကဦးမြင့်မင်းသည်နင်းငွေရှိရောက်လာသည်သူ့လက်များကနင်းငွေဤလဲပင်ကိုစုပ်ညစ်တတ်တော်မီအတိုင်းရှိနေသည်ဘာမင်းကငါ့ကိုရာဇဝဲကောင်လို့ခေါ်တယ်ဟုတ်လားရာဇဝဲကောင်လို့နင်းငွေသည်ကိုကိုမလုံမိအောင်တတိထားသည်အန်ကျိတ်လျက်ကလည်းဦးမြတ်မင်းကိုစူးစိုက်ကြည့်နေသည်ဦးမြတ်မင်း၏မျက်နှာကြီးမှာရွတ်တွတ်နေသူ၏မျက်နှာမျိုးဖြစ်သည်လူတတ်တော်မီရာဇဝဲကောင်၏မျက်နှာမျိုးဖြစ်သည်နင်းငွေသည်မိမိလက်တွင်၌ဘာလက်နက်များမရှိသည်ကိုသိသည်တို့ရာတွင်ဘလုံးကံရ၌ရွယ်တူခြင်းအရှုံးပေးရလောက်သောပြင်းထန်လာသောသူညာခြေထောက်ကိုမူအားကိုးထားသည်အခြေနေသည်ထင်တကဲ့သို့ဖြစ်မလားဦးမြတ်မင်းသည်နောက်ဆုတ်သွားသည်ဇပွဲကိုပတ်ပြီးသူကလထိုင်ကြီး၌ပြန်ထိုင်လိုက်သည်တုံရင်သောလက်များနှင့်ဖန်ခွက်ကိုကင်ပြီးဖန်ခွက်တွင်ရှိသောအရက်တို့ကိုတစ်ဆက်ထဲကုန်အောင်မော့ချလိုက်သည်ဦးမြတ်မင်း၏တံတန်းတွင်ဒေါသမရှိပြီးခတ်မှခြင်းလည်းကုန်ပြီးသူရုပ်ရည်မှာအာကုန်သွားသောလူမမာကဲ့သို့ဖြူရော်နွမ်းဟိုက်နေသည်မော့ဟိုက်တုံရင်စွာလည်းပြော၏ဦးမားသွားတဲ့မောင်နှင်းငွေဦးတောင်းမှန်နေမောင်ရင်ကိုဦးအရှုံးပေးပြီနင်းငွေကလည်းပြန်ထိုင်ကျွန်တော်လည်းမှားသွားပါတယ်ဦးကျွန်တော်လည်းတောင်းမှန်ပါတယ်ဦးမြမင်းကလက်ကပြသည်ထို့နောက်အရက်ပလင်းကိုတုံရင်စွာလှမ်းယူမီပြို့၏နင်းငွေကအရက်ပလင်းကိုအရင်ယူပြီးအဖိုးကြီး၏ဖန်ခွက်တွင်ငှဲ့ပေးသည် Thank you မောင်နှင်းငွေ Thank you ဦးမြမင်းကရေမရောသောအရက်ကိုမရှုံမမဲ့ပဲခုံမင်းစွာတကြိုက်မော့ချလိုက်သည်ကဲမောင်နှင်းငွေဦးကိုဘာဆက်ပြောချင်သေးလဲပြောတော့ပြောချင်တယ်ဦးရဲ့ဒါပေမဲ့အခုကျွန်တော်မပြောရတော့ဘူးပြောပါပြောပါတကြိမ်ကဦးလဲဒီလိုဇွပြောခဲ့တာပဲခမပြောပါဦးနားထောင်နေတယ်ဦးခွင့်ပြုရင်ကျွန်တော်ပြောပါမယ်ကျွန်တော်တို့ဦးစိတ်ဒုက္ခရောက်သွားတာကျွန်တော်မမြင်ရပါဘူးနုနုငယ်ကိုမေးတမ်းရင်ကျွန်တော်မေးပြပါမယ်တခုပဲဖြေပါဦးရဲ့ကျွန်တော်ကဘာလို့နုနုငယ်ကိုမေးပြရမှာလဲလုံလောက်တဲ့အဖြေကိုသာပေးပါဦးဦးကိုဖခင်ပမာရှိခိုးပြီးကျွန်တော်တောင်းပန်ပါတယ်ဦးမြင့်မင်းကသူ့ကိုပြန်လှည့်ကြည့်သည်ရလုံးများကမဆူးရှတော့လဲအယောင်လဲနေသည်ဦးမြင့်မင်းကနေရာမှထသည်အိမ်အတွင်းမှတော်ရဲတစ်ခုကိုထုတ်ယူလိုက်သည်လာလိုက်ခဲ့လူကလေးနှင်းငွေသည်ဦးမြင့်မင်းနောက်လိုက်ခဲ့သည်အခန်းကြီးတစ်ဖက်နိုင်ရန်၌တကမာကြီးတစ်ချက်ရှိသည်ဦးမြတ်မင်းကလက်ပြထားသောကြောင့်နှင်းငွေသည်မလန်မကန်း၌ရက်နေသည်ဦးမြတ်မင်းသည်တကမာကြီးကိုတော့လှဲ့ဖွင့်လိုက်သည်အခန်းတွင်းသို့လှည့်ကြည့်ပြီးနှင်းငွေကိုခေါ်သည်နှင်းငွေအနီးရောက်သွားသောအခါဦးမြတ်မင်းကဆိုသည်"ကဲကြည့်အဲ့ဒါဟာဦးရဲ့အဖြေပဲ"